အားလုံးမင်္ဂလာပါ UK မှာရှိတဲ့Facebook နဲ့YouTube channel ကနေကြိုဆိုပါရစေ။ချမ်ပီပြည်သက်တဲ့အားလုံးမင်္ဂလာပါ။ဖဲဆိုင်ကြမင်းသွင်းရဲ့စူပါစတာလီယိုမက်ဆီကကလပ်သင်းကထွက်ခွာသွားမလား၊စနေမလားကသူ့ရဲ့ဆုံးဖြတ်ချက်ကမကြာမီချမှတ်ဖို့ပြင်ဆင်ထားပြီးဖြစ်ပါတယ်။၃၅နှစ်ရွယ်ရှိတဲ့မက်ဆီကဒီနေ့ရာသီအတွင်းမှာပြည့်စုံတဲ့ပြိုင်ပွဲဆုံးမှာအသွင်ကိုနှစ်ဆယ်အထိသွင်းထားသ
ဆွေးနွေးရတဲ့ဆိုတဲ့သတင်းတွေကိုညှင်းဆန်ထားတဲ့ဖြစ်လို့ပြည့်ရှိမှာစက်နေမလားဘာဆိုနာကိုပဲပြောင်းရွှေ့မှာကသူ့ပုံမှာပဲမူတီနေပြီးတော့လက်ရှိအခြေအနေကတော့ပြည့်ရှိဘက်ကသူ့ကိုစာချုပ်တင်ကိုအစွမ်းကုန်ကန်လန်ထားတဲ့ဖြစ်တယ်ပြည့်ရှိအသင်းရဲ့နီးပြအပြောင်းလဲကတော့နွေရာသီမှာဖြစ်လာဖို့ရှိပါတယ်လက်ရှိနီးပြခရစ်စတိုဘာဂူတီနီယာမှာဇီနီဒီဇီဒန်ကိုအဓိကရထားပြီးတော့ ချယ်လစီအသင်းကပါတာဂက်ထားနေတဲ့ဘိုင်းမြူနစ်နီးပြဟောင်းဂျူလီယန်နာဂတ်စမန်ကိုပါသူတို့ကနီးပြသိခန့်ဖို့ကြိုးပမ်းနေစေဖြစ်တယ်ရီယယ်မက်ဒရစ်အသင်းရဲ့နီးပြကာလိုအန်ချယ်လော်တီကနှစ်2024စာချုပ်ထိသူ့အနေနဲ့ကလပ်သင်းမှာဆက်ရှိသွားမှာဖြစ်ပြီးဒီသင်းကထွက်ခွာသွားမယ်ဆိုတဲ့သတင်းတွေကိုညှင်းဆန်ထားတဲ့ Ancelotti ga blue cola hala trini be thwat thwat Madrid ne tu ye sa chou tan kon song ne thi teja bao di the ma sat shi me lo so ba de Carlo Ancelotti ga ne ya di ma tru a tin ye nya nau khan lu position twa a sa tho pye mat tha de ka za ma 3 yaw shi de a la ga lo Bayer Leverkusen ye nau khan lu Jeremy Frimpong Chelsea tu ye nau khan lu Reece James ne Liverpool ye nau khan lu Trent Alexander-Arnold tru 3 yaw be phit de di 3 yaw ko do let shi ni tha ya Ancelotti ga sait win sa pi do လာမယ့်နေရာဒီမှာချယ်လ်စီရဲ့နောက်ခံလူအပါအဝင်လစ်ဗာပူးနဲ့လစ်ဗာကူဆင်နောက်ခံလူ3ယောက်ကိုအဓိကပြတ်မှတ်ထားသွားဖို့ရှိတယ်လို့ဆိုပါတယ်။ဗီလာရီယယ်ရဲ့တောင်ပံကစားမှာချွတ်ကေးစီကတော့ရယ်မက်ဒရစ်ကခေါ်ချင်တဲ့ရှိတယ်။ဆမ်ဝဲချွတ်ကေးစီကယော်ဂျေးစာချုပ်ယူရို80ရှိတယ်။ရယ်မက်ဒရစ်နဲ့ကန်တဲ့ပွဲမှာခြေစွမ်းပြအနိုင်ကိုသွင်းခဲ့သူဖြစ်လို့ဖော်ရန်တီနိုပီရက်
ဘာဆိုနာကိုပြောင်းရွှေ့ကစားခြင်းလို့ဆိုထားတယ်။၂၄နှစ်ရွယ်ရှိတဲ့နူးနက်စ်ကဒီနေ့ရာသီကမှာဝူဟန်တန်ကိုပြောင်းရွှေ့လာခဲ့တာဖြစ်ပြီးတော့ဝူးဖ်နဲ့၂၀၂၀ခုနှစ်စာချုပ်ကျန်ရှိနေတာပါ။ဒါပေမဲ့သူကတော့စပိန်လာလီဂါကလပ်ဘာဆိုနာသင်းကိုပြောင်းရွှေ့ခြင်းကြောင့်လည်းအဲ့ဒီသင်းကိုပြောင်းရွှေ့ဖို့စိတ်ဝင်စားလျက်ရှိတယ်လို့ဆိုတယ်။ဘာဆိုနာသင်းရဲ့မိဘဂျေ
ဒီကဘလူကောလာဟာလာသတင်းတွေပဲထွက်ထွက်မထောင်း၂၄ဒီစာချုပ်တစ်နှစ်ပဲကြံတော့ပေမဲ့ဝေယာဒီမှာယူရို၃၅၀ပြီးရင်စိတ်ကြိုက်ကလပ်တွေကိုပြောင်းရွှေ့ခွဲဆိုတဲ့ရောကြီးစာချုပ်ထဲသွင်းထားတယ်။ဥစမာနီတန်ဘီလီကထိုင်ရာကြောင့်နှုံယုံကန်ရပေမဲ့ကလပ်သင်းဘက်ကသူ့ကိုကာလာရှိကြတက်တန်းတူးချင်တယ်။ဒါပေမဲ့တန်ဘီလီကိုယ်တိုင်ကအနာဂတ်အတွက်ယာဒီကုန်မှစဉ်းစားမှာဖြစ်ပြီးစ
ဒီကစီမီယိုနီကလာမယ့်ရာသီမှာကလပ်သင်းရဲ့အဓိကယီမန်ချက်ကလာလီဂာချန်ပီယံဖြစ်ဖို့နဲ့ကလပ်သင်းကိုအောင်မြင်မှုရဖို့အတွက်ကြိုးပမ်းသွားမယ်လို့ဆိုတယ်ဒီကိုစီမီယိုနီနဲ့အတလန်ကိုမတ်တွေ့ချစာချုပ်နှစ်နှစ်ကြံပြီးတော့လောက်ခလာစာတစ်နှစ်ကိုယူရို အခုလောလောဆယ်မှာတော့သူ့ရဲ့အနာဂတ်ဒီအားလုံးကိုငြင်းဆန်ထားပြီးဒီကိုမာဆက်နေသွားမယ်လို့ဆိုတဲ့ပိုင်းလေးနဲ့တင်းရဲ့နီးပြတော့မတ်စ်ချူကေကစက်တိုက်ရလက်ဒီဆိုးနေတဲ့သူ့အသင်းနေနဲ့ဖတ်ဂွာဒီယိုလာရဲ့မန်ချက်စတာစီးတီးကိုကျော်ဖြတ်နိုင်စွမ်းရှိတယ်လို့ဆိုတဲ့ပထမကျော်၃ဂိုးပြတ်ရှုံးထားပေမဲ့ကလပ်သင်းကဥရောပအတွေ့အကြုံရောသူတို့အသင်းဟာဒီလိုပိုဇီရှင်မျိုးမှာအကြိမ်
Manchester United ရဲ့ Tyson Wu Mason Greenwood ရဲ့အခြေအနေကိုစောင့်ကြည့်လေရှိတယ်။ Greenwood က United အသင်းမှာပြန်မကစားနိုင်သေးပဲ club အသင်းရဲ့ဆုံးဖြတ်ချက်ကိုစောင့်မျှော်နေရတဲ့အချိန် Milan အသင်းရဲ့ Newsnet Writer ဖြစ်တဲ့ Paolo Maldini က သူတို့ရဲ့တိုက်စစ်ပိုင်းတွင်မိတ်ဆက်ဝင်ရဲ့အခြေအနေကိုစောင့်ကြည့်နေတာပါ။အင်တာမီလန်အသင်းရဲ့နီးပြားဆီမိုနီအင်ဇာဂီကလီဂ်ပိုဇီရှင်းကချန်ပီယံလိဂ်ဝင်ခွင့်မရခဲ့ရင်သူ့ရဲ့အနာဂတ်ကမသေချာပဲဖြစ်နေတယ်။အင်တာမီလန်ကလက်ရှိမှာကိုပိုင်တယ်လီယာဆီမီဖိုင်နယ်ချန်ပီယံလိဂ်ပြိုင်ပွဲရဲ့ဆီမီဖိုင်နယ်အဆင့်ရောက်ဖို့အခြေအနေကောင်းနေပေမဲ့
ဒီပြိုင်ပွဲမှာယုံကန်နေရတဲ့အတွက်ဆီမိုနီအင်ဇာဂီကလည်းတောက်လျှောက်ဖိအားတွေနဲ့ရင်ဆိုင်နေရတာပါလာဇီယိုရဲ့နီးပြားမူစီယိုဆာဗီကတော့ဒီယာဒီမှာလာဇီယိုရဲ့ဆွမ်းဆောင်ရေးကိုကျေနပ်လို့ကွန်ဖရင့်လိဂါထွက်သွားပေမဲ့စီဒီမှာအဆုံးနှင်းနဲ့အဆုံးတက်ခဲ့ရင်သူတို့အသင်းတွက်အောင်မြင်တဲ့ရာသီတစ်ခုလို သူကထုတ်ဖို့ပြောကြားထားပါတယ်အာစနယ်အသင်းရဲ့နီးပြားအထက်တကားတော့မန်ချက်စတာစီးတီးနဲ့ပွဲမတိုင်မီသူတို့အသင်းအနေနဲ့ထိုက်တဲ့ရစ်မှာရလက်တင်မှုကံကြမ္မာကောင်းမှုလေလိုအပ်တယ်လို့ဆိုလိုက်တယ်ဝါဆန်ရဲ့ပွဲမှာအမှတ်ထပ်ရောပြီးနောက်ဆုံးနှစ်ပွဲဆက်6မှတ်ကနေနှစ်မှတ်ပဲရတဲ့အာစနယ်အသင်းကမန်စတာစီးတီးနဲ့ပွဲကိုတပတ်ကြာမှာကစားရမယ်ရှိတဲ့အချိန်မန်ချက်စတာစီးတီးနဲ့ထိုက်တ
ဒီကနေ့ကျွန်တော်တို့ရဲ့ဒီအဆိုထားပါတယ်အာစနယ်ကတော့တစ်ချိန်ထဲမှာပဲခရစ်စ်ဘယ်လစ်တင်ရဲ့တောင်ပန်ကစားမှာအိုလီဆေးကိုစိတ်ဝင်စားလျက်ရှိတယ်ဒီစားမကခရစ်စ်ဘယ်လစ်နဲ့စာချုပ်တိကိစ္စဆွေးနွေးနေပြီမဲ့မြောက်လန်တန်ကလပ်အသင်းကကန်လန်ထားတာရှိပြီးတော့တကယ်လို့အာစနယ်ကအိုလီဆေးကိုမကြခဲ့ရင် လို့ပြောင်းရွှေ့ကြည့်ရှိမဲ့ဝူဖေဇာဟာကိုကန်လန်ဖို့ရှိတယ်။ဆာဟာရဲ့လောက်ကလာစာကပေးလစ်မှာတသိမ်းရပြီမဲ့အာစနယ်ကနှစ်သိမ်းပွဲထိတိုးပေးပြီးတော့သူ့ကိုခေါ်ချင်နေတာလည်းဖြစ်တယ်။အာစနယ်အသင်းအနေနဲ့ဝီလျံဆာလီဘာနဲ့ဇင်ချန်ကိုနှစ်ယောက်မန်ချက်စတာစီးတီးနဲ့ပွဲပြန်ပါဖို့တာဂက်ထားနေတယ်။နှစ်ယောက်စုံကအခုလိုလိုဆယ်မှာဒဏ်ရာနေတယ်။ဒါဇင်ချန်ကတော့ဟိုတနေ့က
ပြင်ပထွက်ထွက်မှာဒီကဘလူကောလာဟာလာသတင်းတွေပဲထွက်ထွက်မဒရစ်နဲ့သူ့ရဲ့စာချုပ်ကိုရဘူးတော့အဓိကဖြစ်တယ်လို့ဆိုတဲ့ပရီးမီယာလိအပါဝင်ပြိုင်ပွဲဆိုမှာ 50 ကိုချိုးဖို့ပြင်ဆင်နေသလိုမန်ချက်စတာစီးတီးနဲ့ဖလားသုံးလို့ရဖို့အတွက်သူဘက်ကအဓိကပြင်ပဖြစ်နေတယ်လို့ဆိုပါတယ်စီးတီးနေနဲ့နောက်ခံလူအမွေလာဘောကိုရောင်းထုတ်မှာဖြစ်တဲ့အတွက်ဒီနေရာမှာအာဘီလိုက်ဆက်ရဲ့ ခွေးရှားနောက်ခံလူရဲ့တန်ကြီးကယူရို 3.84 ပြီးမန်ချက်စတာစီးတီးကလာဘောတာထွက်သွားခဲ့ရင်သူ့နေရာမှာအစားထိုးဖို့ပြင်ဆင်နေတာလည်းဖြစ်တယ်မန်ချက်စတာယူနိုက်တက်အသင်းကနွေရာသီမှာတောင်ပန်ကစားမတယောက်ဆောင်းကြည့်လျက်ရှိပြီးတော့သူတို့လိုချင်တဲ့ကစားမကဘိုင်းမြူနစ်ရဲ့တောင်ပန်ကစားမလီဝိုက်ဆန်လေးပါဆန်လေးကနှစ်ထောင်25ငါးထီစာချုပ်ချန်ပေမဲ့ဘိုင်ယန်ကတက်တန်းတိုးဖို့မသေးကြတဲ့အချိန် ယူနိုက်တက်ကတော့သူ့ရဲ့အခြေအနေကိုလေ့လာရရှိတယ်မန်ချက်စတာယူနိုက်တက်ကမွိုင်းစကိုက်ဆီဒိုနဲ့အလက်စစ်မက်ကလာဆန်နှစ်ယောက်အတွက်ပေါင်တန်150ထိတုံးရဖို့ရှိနေတယ်ဒီစားမနှစ်ယောက်ကိုအသင်းတိုင်းလိုချင်နေတဲ့အချိန်ဝိုက်တန်ကတော့အလက်စစ်မက်ကလာဆန်ကိုတန်း90ပတ်ဝန်းကျင်ဝိုင်းစကိုက်ဆီဒိုကိုတန်း90နဲ့ပေါင်တန်150ထိတုံးဆိုထားတဲ့အချိန် ယူနိုက်တက်အနေနဲ့လက်ရှိမှာတော့မန်စီးနဲ့အပြိုင်အင်တာမီလန်နောက်ခံလူဘတ်စတိုးရဲ့အခြေအနေကိုလေ့လာလဲရှိပါတယ်။အီတလီနောက်ခံလူကအင်တာမီလန်တီးရဲ့အဓိကအရေးပါတဲ့ကစားသမားဖြစ်ပေမဲ့မန်ချက်စတာယူနိုက်တက်အနေနဲ့လာမယ့်နေရာဒီမှာဟာရီမကွိုင်းရနဲ့ဗစ်တလင်းတလို့တို့နှစ်ယောက်ကိုရောင်းထုတ်နိုင်ဖို့ရှိတဲ့အတွက်သူနဲ့အစားထိုးချင်တာလည်းဖြစ်တယ်။ချက်စီတင်းရဲ့ယာယီနီးပြဖရန်လမ်ဘ
ဒီကဘလူကောလာဟာလာသတင်းတွေပဲထွက်ထွက်မဒရစ်နဲ့သူ့ရဲ့စာချုပ်ကနေပြီးမဲ့ချယ်ဆီဟာအရင်လိုအောင်မြင်တဲ့အသေးတသင့်အဖြစ်ပြန်တွေ့ဖို့တိတ်မလိုတော့ဘူးလို့သူကဆိုပြီးတော့ချယ်ဆီတင်းရဲ့လမ်းကြောင်းနဲ့ပတ်သက်လို့သူဘက်ကယုံကြည်မှုအပြေအဝါရှိလို့ဆိုထားပါတယ်ချယ်ဆီဘက်ကအန်ဂလိုကန်တီနဲ့မေဆာမောက်အပါဝင် ကစားမှုကိုတက်တန်းတိုးဖို့ရေကအဆင်မပြေပဲဖြစ်နေသေးတယ်။ကစားမှုအားလုံးကစားချုပ်တက်တန်းကုန်မဲ့ချင်းအင်္ဂလိုကန်တီကလန်ဒန်ကလပ်ဒီမှာဆက်ကစားခြင်းလို့ဘေးဆံမောင်းကတော့ဒီလိုပါဘူးအသင်းကကမ်းလန်းထားတယ်ကိုရရှိထားပြီးဖြစ်ပေမဲ့လမ်းဘက်ကတော့ဒီကစားမှုနှစ်ယောက်ကိုအသင်းမှာဆက်နေဖို့အလိုရှိနေတာလည်းဖြစ်တယ်။ချက်စီနေနဲ့နွေရာသီမှာချာလိုပါအပါဝင်အသင်းရဲ့နောက်ခံသင်ကောင်းဆောင်စီစ
ဒီလကတက်တန်းထပ်တိုးဖို့စဉ်းစားနေပြီမေထော်တန်ဒိရဲ့လက်ရှိအခြေအနေနဲ့ပြင်ဆင်ပြောင်းလဲမှုတွေလိုအပ်တဲ့အတွက်အသက်30ရွယ်ရှိပြီးစာချုပ်တစ်နှစ်ပဲရှိတဲ့ဟာရီကိန်းအတွက်ပန်း30စပါကလူချင်းနေတာလည်းဖြစ်တယ်ထော်တန်နေနဲ့လက်ရှိနေထားရနီးပြားတိခန့်အပေါ်အတွက်စောင်းနေရဆဲဖြစ်တယ်စပါဘက်ကထိတ်တန်းနီးပြားတွေကိုကမ်းလှမ်းထားပေမဲ့မော်ရီရှီယိုပိုချီတီနိုဂျူလီယန်နာဂတ်စမန်အပ
ထိုက်တန်းရှိတဲ့နီးပြား၃ယောက်ကငင်းဆန်ထားတဲ့အတွက်အခုလောလောဆယ်မှာစပိုးတင်းလစ်ပွန်ရဲ့နီးပြားဝူဘင်အမ်ရွန်အပါဝင်ထိုက်တန်းနီးပြားတွေကိုသူတို့ဘက်ကကြိုးပမ်းနေစေဖြစ်တယ်လူပတ်မှုအသင်းရဲ့နီးပြားရာခင်ကလောက်ကမွေရာဒီဟာသူတို့အတွက်တကယ်ကိုအရေးပါတဲ့အခြေအနေတစ်ခုဖြစ်လာပြီလို့ဆိုလိုက်တယ်ဒီနေ့ရာဒီတွေမှာကလပ်သင်းရဲ့အတက်ကြတွေကကစားမားတွေရောပိဋကတ်တွေအတိုင်းတာနဲ
ှင်ပြောင်းလဲမှုတွေပြုလုပ်သွားဖို့ရှိတယ်လို့ဆိုပါတယ်။ Roberto Firmino အနေနဲ့အခုလလောဆယ်မှာ Real Madrid အပါအဝင် AC Milan, Juventus နဲ့ Inter Milan အသင်းတွေရဲ့တာဂက်ထားခြင်းခံရတယ်။32နှစ်အရွယ်ရှိတဲ့ Brazil တိုက်စစ်မှုကရှားဒီကိုမှာစာချုပ်တတ်တန်းကုန်ဆုံးမှာဖြစ်တဲ့အချိန်သူစိတ်ကြိုက်ကလပ်ကိုရွေးချယ်မှာဖြစ်ပြီး CDA ကလပ်အသင်းတွေကတော့သူ့ကိုအဓိကခေါ်ချင်နေတာလည်းဖြစ်တယ်။ Newcastle အသင်းရဲ့နီးပြား Eddie Howe ကပြည့်ချက်ကာလတွေရှိပေမဲ့သူတို့အသင်းက Champions League ဝင်ခွင့်ရဖို့အတွက်အခွင့်အရေးအကောင်းဆုံးရှိတယ်လို့ဆိုထားတယ်။သူပြန် Manchester United နဲ့ Tottenham Hotspur ရဲ့ထိပ်တိုက်ပွဲအပါအဝင်ပြည့်ချက်အနေထားတွေကသူတို့အတွက်အခွင့်အရေးရှိနေပြီးတော့Champions League ဝင်ခွင့်အတွက်သူတို့အသင်းဟာယုံကြည်မှုအပြည့်အဝရှိနေစေဖြစ်တည်ပြီးတော့ Aston Villa ကိုရှုံးနိမ့်ခဲ့ပေမဲ့ပြန်လည်လာနိုင်မယ်လို့သူကဆိုထားပါတယ်။ဒါဝေကစိတ်ဝင်စားစရာနောက်ဆုံးရအားကစားစမှာအားလုံးကျေးဇူးတင်ပါတယ်။ရေတော့ဘုံအောင်ရမြေ